ကျွန်တော်တို့ခုနပြောခဲ့တဲ့ lighting တွေထဲမှာကျွန်တော်တို့ကဘယ်လို lighting မျိုးတွေကိုရှာကြံရမလဲเนาะအခုပြနေရတဲ့ပုံလေးရဲ့ lighting ကြောင်းကိုကျက်ရှင်းပြပေးပါအပန်းလေးပေးပြီးပါကိုဒီမှာတွေ့နေရတဲ့ lighting လေးเนาะဒီမှာဆိုရင်ကျွန်တော်တို့ရှေ့မှာပေါ့เนาะဟိုမီးနှလုံးပေးတာပေါ့ဒါပေမဲ့ဒီပုံမှာဆိုရင်ကျွန်တော်ကဘီးတစ်လုံးပဲပေးထားတယ်เนาะဒီမှာဆိုရင်ကျွန်တော်တို့ကဘလောက်ဘလိုဒီအောင်တွေ့ရမလဲဆိုရင်เนาะဒီဘက်ထမ်းမှာအခုရှေ့မှာကြည့်နေဒီမှာမီးရောက်မရှိဘူးဗျเนาะဒီမီးကဒီဘက်မှာရှိနေတယ်အခုလေရနားနဲ့ဒီကြားထဲမှာကကြတော့အနောက်ကလာတဲ့ဘက်လိုက်မီးเนาะအဲ့တော့ဒီရှေ့မှာမီးတစ်လုံးနဲ့လားပေးထားတာပါเนาะနှစ်ဖက်နှလုံးပေးထားတာမဟုတ်ဘူးတရားမို့ဒီကြားထဲမှာဒီလိုက်တယ်ညို့နေတာ哦မဲနေတာ哦တွေ့ရပါလိမ့်မယ်ဟောတစ်ခါခါကြရင်ကျွန်တော်ကတည်ရမှာဒီပုံတပုံမှာဟလာ lighting ဘယ်ဘက်ကပေးထားလဲเนาะဥမာပေါ့ကျွန်တော်မီးရှော့ခြင်းတယ်ဆိုရင်မီးကိုပဲရော့ပါလားနာကျွန်တော်တို့သတ်မှတ်ထားတဲ့ setting ကျွန်တော်ကင်မရာ setting 125 ISO 200လို့ပြောထားတယ်အဲ့ဒါကိုကျွန်တော်လုံးဝပြင်မှာမဟုတ်ပါဘူးเนาะကျွန်တော်တို့ဒီမှာမြင်နေရတဲ့မီးရောင်တိုင်းကျွန်တော်တို့ကလိုချင်တယ်ဆိုရင်ငါ short ချင်တယ်ဆိုရင် short လိုက်မှာပဲ။ဘာဖြစ်လို့လဲဆိုတော့တစ်ခါတည်းကတချို့ကကြတော့เนาะကျွန်တော်တို့မီတာနဲ့ထောက်ကြတာတွေရှိတယ်။เนาะတချို့ကမီတာနဲ့ထောက်တယ်။မီတာနဲ့ထောက်တယ်ဆိုရင်တချို့ကဘာဖြစ်လဲဆိုတော့မီတစ်မျိုးတစ်မျိုးရွှေတိုင်းရွှေတိုင်းမီးပြန်ထောက်ကြည့်ရတယ်နော်အဲ့လိုထောက်လေဘာဖြစ်ပါလဲဆိုတော့ကျွန်တော်တို့အလုပ်လဲရှုပ်တယ်နောက်တစ်ချက်ကဘာဖြစ်လဲဆိုတော့ဒီမီးပေါ်မှာလိုက်ပြီးတော့မှ setting ကြီးကိုပြင်နေရေကျွန်တော်လိုချင်တာချက်ချင်းရမှာမဟုတ်ဘူးကျွန်တော်အလုပ်သွားမှာမဟုတ်ဘူးရှော့ကျင်တယ်ရှော့အောင်လုပ်လိုက်မှာပဲပိုကျင်တယ်ပိုအောင်လုပ်ပေးမှာပဲကျွန်တော်ဝင်ဝင်လေးပဲလိုချင်တယ်ဟာမဟုတ်ဘူးဒီလိုမျိုးခဏလေးပြောလို့ပေါ့နော်ကတ်လိုင်းလေးဒီဟိုဆိုနှာခေါင်းမှာကြည့်လိုက်နှာခေါင်းမှာကျွန်တော်တို့ဒီဘက်ချမ်းလေးကအခြေကလေးတွေရှင်းနေနာရန်လေးပို့ပေါ်တာပေါ့เนาะဒါခုနကပြောလို့ပေါ့ကိုဘာလို့ကျင်တာလဲဘာလို့ကျင်တာလဲเนาะအဲ့ပုံမှာပဲကျွန်တော်တို့ကမူတည်ပြီးတော့မှเนาะဒီပုံကိုရိုက်တာပါเนาะကိုကဟာလာနာရန်လေးတွေပေါ်ကျင်တယ်သူ့ရဲ့ဟာလာဒီပုံမှန်တရန်လေးကိုတောက်အောင်လုပ်ကျင်တယ်ဆိုရင်ကိုကစဉ်းစားပြီးရင်စဉ်းစားတဲ့အတိုင်းလိုက်တင်ကိုဖိတက်ဖို့လိုပါတယ်အဲ့မှာမှာအခုဆိုရင်ကျွန်တော်တို့ဒီပုံမှာဆိုရင်ဟာတချို့ကဒီပါပေါ်ပေါ့အနောက်ကနေလာတဲ့မီးဟာပါပေါ်ကိုကြတယ်ဆိုရင်တချို့ကမကြိုက်ကြဘူးဒါပေမဲ့ကျွန်တော်တို့ကဒီရှေ့မှာမဲထားတာဖြစ်တဲ့အတွက်ကြောင့်ဒါလေးကြော်လာတာပြီးတစ်မျိုးတစ်မျိုးတော့လာတယ်လို့ယူဆထားပါတယ်
อาหารก็ใส่ใจไปแล้วมาอันนี้ก็โกก็รู้จริงนะโกก็พันธุ์จริงนะเยี่ยมอย่าบูรุษดังนั้นแม้ไอ้ปอมาที่เราดีไปรู้จริงในมิวใจเนาะไปรู้รู้อ่ะไปรู้จริงในมิวใจเนาะบาลีเนี่ยทุกปีอ่ะแม่สุดละจึงทราบบูรุษรู้อะไรบ่เนาะถ้าใครจะเห็นที่เราดีมาโจดีอยู่สักมาสิบาลีสุดละไลน์ชุดเดียร์รู้บาลีชุดเลยเจ้าก็เจ้าบาลีดังนั้นแม้ที่เราก็รู้เนาะดีปองเนี่ยมาแต่ฉันรู้ดีว่าจะเนาะถ้าก็ยังกันว่าจะเนาะไอ้ปองมาฉันรู้ว่าหนุ่มสุรีนี่อะไรมองนี่มาเนาะมองนี่เป็นแม่ฉันรู้นอกนี่เป็นมาอะไรกูจะจ่อเลยไปเลยตุยเพราะฉะนั้นเดี๋ยวสาวมาจ่อจริงมุสุเลเลเลยยันนาลินเนเลเลเลยคุณมาบอกเนาะฉันรู้กูดีมาจ้าเนี่ยนี่มาจ้าเลยจังหวะเล่นๆอะไรจังหวะมันจ้าเราเล่นๆแล้วมันน่าเลยอะไรดีใจไหมเลยแล้วถ้าเกิดจังหวะบางเรื่องเลยแล้วบอกมาจ้าเลยเอาล่ะแต่เรื่องจังหวะเล่นๆเล่นอะไรไหมเล่นอะไรมันจ้าเราเนาะถ้าคนนั้นเรียนรู้จังหวะบาลูจินาเลยบาลูจินาเลยสุดเลยบอกมาจังหวะรู้ดีมุดีบาลเนาะแล้วเดี๋ยวอุตส่าห์ได้มาคนนั้นรู้ก็บาลูจินเลยรู้จินาโอตีโบรู้อะไรเนาะถ้าสุยดีปองมาสุยจันทร์รู้ไล่เดียวคนไหนบอกรู้เสียนี่บอกนั่งลงไปทางเสียนี่มาจันทร์รู้ไปไม่ได้อันนี้เราไปด่าเลยคนไหนบอกรู้ดีนาแรงเลยดีกาเลยวะยิงเลยดีโคจรเนี่ยเนาะพี่วิเอสุยไอ้ใจมาเนาะจันทร์รู้ที่บ้านนี่บอกไปเรื่องมีหาที่บ้านกูจบพี่ยาบ้างเนาะถ้าเขาจะจันทร์รู้ไปวิเอสุยนายเนี่ยมาจ่อองจันทร์รู้เส้นนักผู้ไปจ้าเนาะพอแม่นาแรงยาวดิบนาแรงยาวสูงอยู่นาแรงผมมาจ่อไปเนี่ยปีละแต่เป็นแม่ดีมาเจ้าเราจันทร์เราไอ้ลงเขาดูแต่ลงเนี่ยที่บาบีเฮดูจันทร์เราจ่อจริงจอมเนี่ยนาดีจันทร์เราอันนี้ไปจันทร์เรามีอยู่กระซาบีมาเนาะไอ้ปอมาจันทร์เราก็ทำมาทำอยู่เลยสักทีน้องจันทร์เราจะมาไม่เข้าหูทางดีบ้านที่เอาจ้าไหมเขาไปจ้าไปเขาไปดีบ้านจ้าแม่เนี่ยแม่เนี่ยได้เลยเราทำไหมอะไรสิงานเราก็นิยมมาเป็นไรมีการนี้ว่ามาตุบ้าบ่เจ้าเขาบีโรเลียอยู่มั้ยกูฟังรู้มั้ยนั่นอะไรแบบนั่นอะไรช่วยอ๋อช่วยอะไรได้แบบนี้โอเคกูอยู่ท่าเรือเนี่ยเนี่ยก็ที่จ้าวีเฮ้ยสิแล้วกูไม่บ้าน้ำเชื่อกันดิปงจะปงนี่กูย้ายได้จริงได้มาฉะนั้นรู้สิ่งละจ้าเลยปงกูย้ายโดมเลยสิอันนู้นปงจะย้ายจ้าละเลยอันนู้นปงจะเราอยู่มาเลยสุดละเนี่ยนะสิ่งละจ้าไอ้จริงมาฉะนั้นรู้อ่ะปงโง่ย้ายได้ย้ายได้มาจังเราเนาะปงโง่ซ่าย้ายโดมเลยสิเบี้ยซ่าย้ายมาเลยจังเราเราเดียวบ้างไหมเปล่งโง่ไอ้ชัวบ้างเนาะก็เปล่งเนี่ยมาดีลูโง่มาเปลือกเทียมเลยผมมาบอกจังเราเองจะเองสร้างไหมเองจะเองสร้างไหมสุยเช้าวันเจ้าจีบีโดมาไอ้ยาเดรสินิโง่ที่เองสร้างไม่หายโง่บาลูอะไรสวยอะไรอะไรโลเวจันทร์เราดับบงดับบงย้ายดอมเมสเลยจันทร์เราเฟรนก็ยินชอบอ่ะไอ้เฟรนเนี่ยมามางาบลูเทมเลยสุดเขาบินงาบลาวโชยอยู่มาแล้วมาบอกจันทร์เราลูเดียวก็อยู่เมสเองบลาวโชยชูมาเลยอ่ะล่ะอีโชบมามาจันทร์เราก็อ่ะล่ะเนาะกูลูเสียเนาะแต่ย้ายเมสเองจันทร์เราอ่ะล่ะบงดับบงกูต้องน้าอันนี้ไปน่ะปงจะปงอยู่อ่ะบ่เนาะน่ะปงจะปงอยู่แล้วสร้าก็ตนเราตะโกลงย้ายมั้ยสุยต้องบันกวยพี่ซาขึ้นเลยตนเราต้องบันควยหาล่ะต้องบันควยได้สุขนากูอ่ะ2บันขึ้นพี่ออกมา2ปงขึ้นพี่ออกมาก้องอ่ะตะปงอะกูหละตะโกลงย้ายมั้ยสุแล้วตนเราไม่มาอ๋อมาอู้สุตะโกลงอยู่ไล่ตาเว้ยเนาะพี่ๆเฮ้สุ3โจ2โจสุยินแล้วตนเราไม่แค่แค่อูดังนี้แม้ဒီညနာပိုင်းပေါ်ထရိတ်ကိုရိုက်တဲ့အချိန်မှာခက်ခဲပါတယ်။နော်တခါကြည့်တချို့ကယူထားတယ်။ညနာကတဝက်ခန္ဓာကိုယ်ကတဝက်။နော်မဟုတ်ကျွန်တော်ကညနာကိုနှစ်ပုံယူမယ်ဆိုရင်ခန္ဓာကိုယ်တစ်ပုံပဲယူရမယ်။နော်ညနာကိုနှစ်ပုံယူရင်ခန္ဓာကိုယ်ကိုတစ်ပုံပဲယူရမှာ။ဒါမှပုံဟာပဋိလာကြ။ဒါမှမဟုတ်ရင်ဟလာခန္ဓာကိုယ်နှစ်ပုံယူရင်ညနာကိုတစ်ပုံယူရပါမယ်။နောက်ဒါပေါ်ထရိတ်ရိုက်တဲ့အချိန်တိုင်းမှာเนาะတတိထားပါလိမ့်မယ်။
တော့ကျွန်တော်တို့ရဲ့ပုံဒီမှာเนาะကျွန်တော်တို့ဒီဟာဘလော့တရားယူမလဲเนาะဒါပေါ့ထိတ်မှာကျွန်တော်တို့ကဟာလာမျက်နှာကိုနှစ်ပုံယူခန္ဓာကိုတစ်ပုံပဲယူပါနောက်တစ်ခါကကြာတချို့ကရိုက်တယ်တဝက်စီเนาะမျက်နှာတဝက်ခန္ဓာကိုကတဝက်เนาะဒါလေးကိုတော့တတိထားပြီးတော့มาတက်နိုင်ကြလောက်နှစ်ပုံတစ်ပုံနဲ့ခွဲကြပါဟုတ်ဒီပုံမှာဆိုရင်ကျွန်တော်တို့ဟောဒီမျက်နှာကိုမကြော်ထားတော့နောက်ခဏလေးရလို့ဒီမှာပါပေါ်ကိုလာမယူထားတော့ပပလေးပဲကျွန်တော်ပို့ထားတယ်ဒါပါလဲဆိုတော့ကျွန်တော်တို့ဒီခဏပြောလို့ပေါ့လဲ့တယ်လို့ပဲတဲ့သွားရုံပဲမရောက်ချင်ဘူးโอเคအနောက်ကမိလိုက်လို့သွားမပြင်ဘူးဆိုရင်မျက်နှာလေးကိုဘာလုပ်မလဲကျွန်တော်တို့ဆွဲခေါ်မယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ရောက်နေတဲ့နေရာပြောင်းသွားပါလိမ့်မယ်။ဒီခါကျရင်ကျွန်တော်တို့လူတွေအကုန်လုံးတော်တော်များများကမိတိုင်းတွေသွားရွှေ့တယ်။နော်အဲ့တော့လူဆိုရင်ကျွန်တော်တို့ကဘယ်လိုရွှေ့လို့ရလဲ။မိတိုင်းမရွှေ့ဘူးကွာ။ဟာလာငါဘာကိုရွှေ့မလဲ။ဟောဟောသက်ပြက်ကိုရွှေ့မလား။တကယ်လို့သက်ပြက်ကိုမရွှေ့ခြင်းဘူး။ဟာလာမိတိုင်းကိုလည်းမရွှေ့ခြင်းဘူးဆိုရင်ကိုကဘာလုပ်မလဲဆိုရင်ဟာလာကိုတိုင်းရွှေ့လို့ရတယ်။ကိုဘတ်ဘဘကိုသွားလိုက်ဘဘကိုသွားလိုက်ရင်လေဒီမိတိုင်းရဲ့เนาะညင်ရတဲ့ညင်ခွင့်ရလေပြောင်းသွားပါမယ်အဲ့တော့ကျွန်တော်တို့ဒီရွှေ့လို့ရလားเนาะမိတိုင်းရွှေ့လို့ရမယ်လူရွှေ့လို့ရမယ်ကျွန်တော်တို့ကင်မရာမင်းရွှေ့ရပါမယ်เนาะနည်းနည်းလေးရွှေ့လိုက်ရမယ်ငယ်အင်ဂယ်လည်းမတူတော့ဘူးမိရောက်သွားတာလည်းမတူတော့ဘူးเนาะအဲ့တော့ကျွန်တော်တို့ကရိုက်တိုင်းရိုက်တိုင်းမှာတတိထားမယ့်အချက်ကပြပြလို့ရောမိတိုင်းနဲ့ပါလာရင်မိတိုင်းကိုစဉ်းစားမယ်နေအောင်ဆိုရင်ဒါအောက်တွန်းမှာနေအောင်ဆိုရင်နေအောင်ကိုစဉ်းစားမယ်။နော်အဲ့မှာပြီးပြီဆိုရင်လူကိုဟလာအလေးအောင်ထိချင်တယ်မထိချင်ဘူး။ကိုကိုတိုင်းသုံးဖြတ်ရပါလိမ့်မယ်။နော်ပြီးပြီဆိုရင်ကျွန်တော်တို့ဟလာကိုတိုင်းကနည်းနည်းရွှေ့လာမယ့်တပြိုင်တည်းတည်းကျွန်တော်တို့ဘာကြောင်းမှမလဲဆိုရင်ညီဝင်ကြောင်းသွားသလိုလိုက်တင်ကိုလည်းကြောင်းလုံးလို့ရတယ်။နော်ဒါကျွန်တော်တို့လိုက်တင်တွေကိုကြောင်းတဲ့အချိန်တိုင်းမှာအော်ကျွန်တော်တို့ဒီခုနကပြောလို့ပေါ့ကိုကိုတိုင်းရွှေ့လို့ရမယ်အများတိုင်းကြည့်ရမှာကျွန်တော်တို့ခြိုက်ခွင်းတစ်ခုမှာဘယ်နှမျိုးရှိနေလဲနော်နောက်ခံဘက်ကောင်ရှိမယ်တက်ပြက်ရှိမယ်ကျွန်တော်တို့ရှိမယ်နောက် lighting တွေဈာထဲမှာရှိနေမယ်ဟောအဲ့ဒီဥစ္စာဆိုရင်အဲ့ဒီ၄မျိုးကိုငါဘယ်လိုရွှေ့မလဲစဉ်းစားရမှာဟလာကိုကဘာလို့ကျင်လာလဲဆိုတာသိအောင်လုပ်ပြီးစဉ်းစားရပါလိမ့်မယ်နော်အဲ့မှာဘာကိုရှေ့ကျင်လာလဲလာအဲ့တော့ဘာပြောင်းလဲကျင်တာလဲဆိုတော့လေထပ်စဉ်းစားရပါလိမ့်။နောက်ချက်ကတော့ပုံနေမှာကျွန်တော်တို့အခုဒီမှာကျွန်တော်တကူလုံးရိုက်လဲလုံကြွမှုပေါ့။လုံကြွမှုရဲ့နောက်ကျတော့ကြွတက်မှုရဲ့လုံကြွမှုနဲ့ကြွတက်မှုကမတူဘူးเนาะ။ကြွတက်ဖို့ရာဆိုရင်ကျွန်တော်တို့ကလိုက်တင်ကိုသုံးရပါလိမ့်မယ်။နောက်လုံကြွဖို့ရာဆိုရင်ကျွန်တော်တယ်လီကိုသုံးရပါလိမ့်မယ်။เนาะဒါမတူပါဘူး။เนาะဒါပေမဲ့တချို့ကဘာဖြစ်နေလဲ။โอ้ไวน่ะแหละย้ายขึ้นย้ายนี่มาตะโกลงกว่าพี่ยอกว่าเนาะไอ้อย่างพวกเราปုံนี่โหย้ายได้เฉยไหนมาเราที่ตริษาบาเตลีซะมะอ๋อ조사จีบาเนาะだそういうหลูอ่ะปู่พี่รอลงจั่วลาบามั้ยเนาะอะแล้วเราที่เราย้ายได้อุตสาหไดมาเราอ่ะบล็อกที่อ๋อลงไหนเลยเนาะพี่ดีกวยถั่วหมู่บ่ชินเนาะกวยถั่วหมูดีมาชินเนาะกวยถั่วหมูบล็อกกวยถั่วชินน่ะแหละเนาะไลท์เนี่ยไอ้มาเราพวกเราก็คุณน่ะเปียวเลยอนองเนี่ยชินเนี่ยกวยถั่วโพสิงจาแท้มาเราไลท์ดิสิโหโลอัพไปเนาะถ้าก็เรากวยถั่วหมูจั่วแต้มหมูญาติโหแล้วเราโจซ่าบาไปเนาะตะบงย้ายตาลลเลเลเยคลุ้งในปงปอล่ะเว้เนาะไอ้ปงปอล่ะในปอมาเราเนี่ยปงดิโดนจั่วกวดถั่วหมูโหลอัพไปเนาะอาจารย์มามาอะคุณน่ะโพซิชั่นป่ะเนาะอะถ้าจะๆเลยโพซิชั่นဖြစ်ဖို့လိုတယ်နောက်ချက်ကလှုပ်ယူထားတဲ့ပုံစံတံမျိုးမဖြစ်ဖို့လိုတယ်နောက်တစ်ချို့ကြရင်ခုနကပြောလို့ပေါ့လှုပ်ယူစားတာเนาะပေါ်လာဒီရုပ်သာပြူတာတွေကမမာကြီးနေလဲလှုပ်ယူတယ်ဟာမာလာနဲ့ပြောတာဆိုကျွန်တော်တို့ဘာကြိုက်လဲဟုတ်ပြီကျွန်တော်တို့ပြောပြောကြောင်းကြောင်းဆိုဘယ်လိုပုံစံခိုင်းမလဲ
เราได้จารอหมายจันทร์เราสิ้นสาบอะไรเนาะได้จารอจันทร์เราคุณอะไรแบบนี้บ่เตียดันเนี่ยเราไม่ยาวบ่เนาะดีคุณอะไรแบบมอเรโกบลูไทไทเมย์บลูปงแดงตัวเมย์พี่ดีชีเราดีเนี่ยชีเราดีโกบลูคว้าเมย์พี่จันทร์เราเล็กอ่ะไปโกตัวเมย์ได้เน่งเงี้ยเราจันทร์เราใช่ไหมป้าบีบ้าเมย์เนาะป้าบีเราเลยจันทร์เราดีปงตัวโบใหญ่ได้ใจใจฮะเปลี่ยนเปลี่ยนนิวโรลอะไรเนาะคุณอะไรแบบนี้นุบินยาเงาหนีโกตัวอะไรเนาะลบเปลี่ยนท่าได้ปงตันรู้มาจิโกรู้ได้เราจะกับปงตัวบอกว่านอนไม่เปลี่ยนนิวโรลเลยแล้วถ้าใครยังคนไหนแบบว่าสุจิโอลงท่าลามอยู่เนาะสุจิโอพันเซนท่าลามอยู่ดิมาจิโกเลยรู้ได้ปงตัวบอกมาจันรู้ก็อะไรใหญ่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 มาจันรู้อะไรพี่ปงมาเราที่เอาลงไหนเลยเราที่เอาจังเลยไหนเลยเนาะดาคมยาลุยปงมาคงดีเลยกูดีบงเลยมาสุดเลยจังเราไล่เนี่ยจอดฮาเลยเนาะมาไล่เนี่ยจอดฮาเลยดีบงมาเลยจังเราเนาะมีอยู่เลยจังเราเนี่ยเฟลโอปีท่าละเนาะเฟลโอปีท่าอะไรอย่างคนอะไรอะไรยันนาลีมาจังเราไม่นี่ละไม่ใช่หรอกเนาะคนอะไรหูบงมาร้องสิจังเราเนาะหูบงเลยเปลี่ยนตอนจีบดีบงมาสุดเนาะดีมาจังเรานักเข้ามาไอ้ยี่สิ่งนี้เข้าไปเนาะฉะนั้นคือดีบงมาจ้าเหรอไอ้ยี่นับไปแล้วไม่ใช่ไอ้เรามีสิ่งนับไปแล้วทุกท่านถ้าอยากจะคนอะไรแบบนี้บอกปงนับปงกูจีเรียนจีเรียนมาฉะนั้นดีได้เรียนไปแล้วทุกท่านเลยเนาะไปรู้บงแก่รู้ท่านเลยจะช่วยจ้าเหรอไปมาจีเรียนสุยจีมีลงเนี่ยมีแสงบ่ทีเนี้ยแต่ไหนมาปีเอาปีเอาตัวยาเลยนะทีมาตัวเองนั่งลงนี่เอาตัวยาทีมาเราจะทีเราก็จะลงเอาเที่ยวยาวมาเลยทีมาตัวเองนั่งนี่เอาตัวยาเลยจะที่จะบอกสีมามีนั่งลงสีนี่เอาตัวยาบาลีมันข้าก็จะได้คนนั้นไปเลยบอกน้องสิงจันทร์รู้ว่าตัวเจ้าตัวเองนั่งลงสวัสดีลูกเลยยาเลยนั่งลงเนี่ยมาจันทร์รู้ดีมีอย่างนี้ยาพัฒนาเลยคุยในบ้านเลยเนาะแต่ยังไม่จันทร์รู้ก็จะยังจะได้จริงได้ไหมอะไรเป็นเราที่เอาลูกชาเลยหรือบางท่านที่ลูกชาเลยสุดแล้วสักทีคนนั้นเปล่าเลยเทเรมาชินเลยอะไรนี่เนื้อเส้นมาชินเลยมีลงในจีจีอาเบียตินได้เนี่ยอันนั้นก็ลาเรมีจีจีอาเบียตินได้เลยแล้วที่มาสุดเลยจันทร์รู้คนนั้นเปล่าเลยเช้าจันทร์รู้ปีท่าเลยแล้วจันทร์รู้คนนั้นเปล่าเลยโอ้ใจด่าลูกแบงค์เงินสีเอ๋ตาพี่แม่ก็บอกว่าอะไรตาดีห้องสุดยิ่งจันทร์รู้พอใช้บุกโมหูเราชอบบุกพี่เลยเราชอบบุกพี่เลยเราอย่างที่ไรเชิงแน่มีเอาลูกแล้วมุดไหลเดือดรู้นั่นจะจริงจริงเลยบาลูทาเลยตรงทาเลยเนาะเราใช้การเราดีมาคนอะไรเราเลยบอกน้องมาจันทร์รู้ว่ามีเลยจะรู้ป้าป้าเลยดีน้องแกงเลยมาวายองเลยป้าป้าเลยปูทาเลยน้องไปกับเราปูทาเลยเดียวอย่างดีมาแม่เวทาเป็นแม่เลยแม่ยังก็จังฟิงอ่ะจันทร์มาบ้านที่นี่เลยปอนี่เลยนี่มาอเมริกาอเมริกาแต่เมื่อกาลาบางทีเนี่ยกว่าทุกวันนี้แล้วถ้าคนไหนบอกว่าจันทร์เจ้าชามูเลมรู้จริงเจ้าชามูรู้จริงเลยส่วนนั้นจันทร์บาลูไลมาเลยสิโลดูรู้ไหมจันทร์ดีดีโอมีอ่างบาลูไลมาไปมาบอกดีดีโอเขาบินอ่ะจันทร์อายุมาไปรู้นักเชิดกับจันทร์นี่มาคนไหนบอกว่าปวาร์ซาเลยที่เขาเปลี่ยนกวนนี่เลยกวนนี่เรื่องจังจันทร์ดีจ้าเลยมาจันทร์ว่าดีโอซาเลยโอ้บาเทียบยาเลยสิโลมีแท้ปีกว่าเราด่าคนอะไรไปหรือเปล่าปงปงได้มาจันทร์รู้ว่าป้าจอดลงนี่เลยป้ารู้ลูกด่าเลยเราตีโบรู้อะไรเราคนอะไรอ่ะเราปงมาสุยจันทร์ว่าเจอเลยวายอ๋อคนอะไรเทียร์ทายอยู่คือสุยจันทร์มาเราแข่งอยู่สาวเป็ดดองสาวจันทร์อันนี้อ๋อปูทาร์เราปูทาร์เสร็จไปคนอะไรป้าป้าลีเวจันทร์รีบมาดูเลยรีบมาไปแล้ววาป้าป้าลีเวอ๋อแต่แม้คนอะไรจะรอดีอันนี้มีอยู่จันทร์รู้ว่าไปทาไรเนี่ยไปทาไรรออเมริกามาไปชิลีเนี่ยอวาลีเป็นมติดาวปาปาลีไปปูทาเลยกูที่มาสิอันนี้มีที่แม้มาอวามีเชิดทาเลยแล้วเชิดกูสิที่มาอ่ะล่ะที่ขณะกูแกหาโอ้ก็ชอบลาบุสิจันทร์รู้ว่าที่อวามีที่ที่
ပေါ်သွားတော့ဘာလို့မလဲလာမှန်အောင်လောက်လိုက်တယ်အဲ့ဒါဆိုရင်သူ့ရဲ့ကောက်ချောင်း frame လေးကအယောင်မတူတဲ့အတွက်ကြောင့်ကျွန်တော်လိုက်တယ်မကြည့်လဲသူ့ကသူ quadrant ပြီးသားဖြစ်သွားမယ်နောက်ဒါကတော့ကိုယ်ရဲ့စိတ်ကူးတွေကနေမှဟာလားခုနကပြောလို့ lighting တွေကိုအသုံးချပါဟာလားကိုယ်ရဲ့စိတ်ကူးတွေကနေမှပုံမှန်သဏ္ဍာန်ကိုလှုပ်ယူပါနော်ဥမာပေါ်ဟာလားသူများအတားမျိုးလှုပ်လို့ငါ light လို့ရောမှာမဟုတ်ပါဘူးနော်ကိုစိတ်ကြက်ကိုဖန်သီးခွင့်ရှိတယ်ဒါပေမဲ့ကိုလှုပ်လိုက်တဲ့ပုံတိုင်းဟာ normal ပုံဖြစ်ဖို့တော့လိုတယ်နော် normal မဟုတ်ရင်ကျွန်တော်တို့ဒီ over under လူမကြိုက်မှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့က over under မဖြစ်ဖို့လိုအပ်တယ်နော် over under ဖြစ်နေရင်နော်ကျွန်တော်တို့ဒီတိုင်းပဲဆက်ပြီးတော့ဖြစ်နေဦးမှာပဲဘာလို့လဲဆိုတော့လိုနေမယ်ပိုနေမယ်လိုလို့လည်းမကောင်းဘူးပိုလို့လည်းမကောင်းဘူးလောက်ကကြီးမှာ normal ပဲဖြစ်ဖို့လိုအပ်တယ်အဲ့တော့မို့ကျွန်တော်တို့ပုံရိုက်တိုင်းရိုက်တိုင်းမှာ normal ဖြစ်အောင်ရှိုက်ပါအဲ့တော့ကျွန်တော်ဟိုအင်ဒိုနဲ့အော်တိုလေးကိုတစ်ချက်ဥစားလို့ပြောဒါဆိုရင်တော့အော်တိုပေါ့နော်အော်တိုမှာလည်းကျွန်တော်တို့ဒီပုံစံနဲ့ဒီလိုက်တင်ပဲယူထားတာပဲနော်ဒီမှာဟာဒါဆိုရင်ကျွန်တော်တို့ငနယ်လေးတော့လိုက်လေးကိုဘက်ကိုရောက်သွားပြီဒီပခုံးပေါ်ထီအောင်ဒီလိုကြာနေတယ်အဲ့မှာတော့မှညနာကိုကျွန်တော်ရောက်အောင်ချိုးထားတယ်ဒါဆိုရင်ကျွန်တော်ရှင်နေ7နာရီပတ်ချက်လောက်ရှိနေ7နာရီတော့ကျော်နေလိမ့်မယ်နော်ဒီမှာကြာနေပြီကြာနေပြီဆိုတော့ကျွန်တော်ညနာပေါ်မရောက်ဖို့ရတာအတွက်ဆိုရင်ညနာကိုတက်နိုင်တလောက်ချိုးထားတယ်ဒါပေမဲ့ဒီပေါ်တော့ပြင်းပြထားတယ်လာရောက်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒါလောက်ဆိုရင်နော်ပါပဲပြောပြောလို့လို့ရပါတယ်ခါကြကြကျွန်တော်တို့နေအောင်ရဲ့ဒီဥစ္စာတွေမှာဆိုရင်ကျွန်တော်တို့ကခါကြရင်ခုနကပြောတော့လိုက်ကြီးတွေမှာဆိုရင်ကျွန်တော်ရိုက်ခွေရအစင်မပြေဘူးဒီမှာလာလာကြတယ်နောက်ချက်ကမျက်နှာကိုလာထိပြီးရေးစေအဲ့ဒီမျက်နှာအနေမှာအောက်ကိုခုနကလည်းပြောတယ်ကျွန်တော်တို့ရှိတ်တွေလာကြတဲ့အတွက်ကြောင့်မျက်လုံးတွေဘာတွေကမဲနေတာတွေရှိတတ်တယ်အဲ့လိုမျိုးမဖြစ်အောင်ဆိုရင်ကျွန်တော်တို့ကနည်းနည်းလေးခုနကလည်းပြောလို့ရှောင်းဆောင်ပြီးတော့ရိုက်တယ်ဒါခုနကပြောလို့ပေါ့အင်တို့မှာလည်းဟာတခါကြကြတချို့တော့လိုက်ကြီးတွေထည့်ထားတယ်တော်လိုက်တွေကဘာဖြစ်နေလဲကြော်ရောမှာညနာရှေ့တွေကိုရောက်နေတာမျိုးเนาะဒီမှာလဲဒီတိုင်းပဲအော်တိုအင်ဒိုကအတူတူပဲဒါပေမဲ့လူတွေကဘာဖြစ်နေလဲဆိုတော့ဟိုတသက်စီပဲခွဲနေကြတယ်เนาะအများတန်းဘယ်တော့မှအတူအောင်မကြည့်ဘူးအော်တိုမှာရလာတဲ့ဥစ္စာမှန်များအင်ဒိုမှာထည့်လို့လို့ရတယ်เนาะအချိန်မှာခင်ဗျားတို့ကြည့်ရမယ်နေအောင်ဒီပဲနေရာထိရောက်နေတာလူရဲ့ပခုံးပေါ်ရောက်နေတာလားလူရဲ့ခေါင်းပေါ်တက်တက်ရောက်နေတာလားဟလာလူရအနောက်ကျောင်းမှာပဲရောက်နေလားလား3နာရီ4နာရီဆိုတာလူရအနောက်ကျောင်းမှာပဲတောင်းနေမယ်ဟလာကျွန်တော်တို့ဟလာ2နာရီ3နာရီဟလာအဲ့ရပုံမြင့်မှမယ်ဆိုရင်ကျွန်တော်တို့ဟလာเนาะ12နာရီ1နာရီဒါ12နာရီဆိုတာတော့လိုက်ကြီးပဲเนาะအဲ့မှာရင်ခင်ဗျားတို့အဲ့ lighting နေလဲခင်ဗျားတို့တွင့်နေရမှာပဲအဲ့အတိုင်းပဲလိုချင်တယ်ဆိုရင်ခင်ဗျားတို့ဒီ studio ထဲမှာဟလာတော့လိုက်ဆိုတက်တက်ခေါင်းပေါ်တက်တက်ပေးလိုက်မယ်မဟုတ်သေးဘူးငါတနာယီနေ2နာယီနေညီနေရတာပဲဟာလာနေလုံးသည်ဘယ်နေရာရောက်နေပြီလဲဟာလာအဲ့ရနေလေးကြည့်ပြီးတော့မှငါတို့ဒီမှာမိလိုက်ကိုအနေအမြင့်နဲ့မလုပ်သွားရုံပဲတော့စမ်းသွားပေါ့နော好加完了是加完了是好不用哎呦今天都啊喔封你嘛喔如今啊我来点我地我路爱吧喔来点我地嘛大理今天都啊不如路今天来奥多嘛啊不如来点有的ကြခဲ့လေအင်ဒိုမှာအဲ့လိုက်တဲ့အတိုင်းဖြစ်ဖို့ဆိုရင်ကျွန်တော်တို့ကမိလိုက်မျိုးအဲ့တိုင်းလိုက်ပြီးတော့ညှိပေးရင်ကျွန်တော်တို့အဲ့တိုင်းပဲထွက်လာမှာပါနောက်တစ်ခါကကြရင်လူတွေကအော်ဒိုကအော်ဒိုသက်သက်အင်ဒိုကအင်ဒိုသက်သက်နောက်တစ်ချက်ကခုနကပြောလို့ပေါ့အပြင်မှာမြင်ရတဲ့လိုက်တဲ့နေအတိုင်းလဲခင်ဗျားတို့စူးစမ်းပြီးတော့လုပ်လို့ရတယ်
เนาะไอ้ปอมาคุณน่ะเลยบอกเลยเรารู้สติงสุดาก็ใจดาလို့လို့ရတယ်ခဏပြတ်သားမှုလိုချင်တယ်โอเคပြတ်သားမှုလိုချင်ပြီဟဲ့ဆိုရင်တော့ကျွန်တော်တို့ဘာချာကျင်းပြီးတော့ရိုက်ပေးဖို့လိုတယ်ဘာချာကုတ်ပြီးတော့ရိုက်ကြတာပေါ့เนาะအဲ့မှာမှကျွန်တော်တို့ကအပါချာဝိုးเนาะကျစ်ပြီးတော့တချို့ကရိုက်တယ်11မျိုးပါလေရိုက်တယ်ကျွန်တော်ကတော့အိတ်နဲ့ရိုက်တယ်အဲဘာဖြစ်လို့လဲကျွန်တော်တို့ကတော့ဘာဖြစ်လို့လဲဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ရှင်းပြလို့ရတယ်เนาะကျွန်တော်တို့ကဘာဖြစ်လို့လဲဆိုရင်မီးကိုကျွန်တော်တို့ပေးမဲ့ soft box မီးကိုကျွန်တော် short ပေးခြင်းလို့ဘာဖြစ်လို့ short ပေးခြင်းလဲအတွက်ကြောင့်ကင်မရာရဲ့เนาะကျွန်တော်တို့အပါချာကိုဘာလို့ထားလဲဆိုတော့ကျွန်တော်ကျဲထားတယ်เนาะကျဲထားတယ်ဆိုတော့เนาะကျွန်တော်တို့မီးကိုအပြန်မီးကို short လို့ရတယ်เนาะအဲ့လိုပဲကျွန်တော်တို့ကဒီအပါချာတွေကနေပြီးတော့မှဟာလာတချို့ကเนาะ11နဲ့ရိုက်မယ်တချို့ကနော်73နဲ့ရိုက်ရင်ရိုက်ပါမယ်တိုက်တာနဲ့လုပ်ပါဒါပေမဲ့အဓိကကကိုလုံးလိုက်တဲ့ဥစ္စာတိုင်းဒီ11နဲ့ရိုက်မယ်ဆိုရင်ကျွန်တော်ကမီးပို့ပေးရမယ်ဘာလို့လဲသူကကျင်းလိုက်တာ哦ကျင်းလိုက်ရင်ကျွန်တော်တို့အပြင်ကမီးစီများများပေးဖို့လိုအပ်လာပြီကျင်းလေကျွန်တော်တို့ကမီးများများပေးဖို့လိုအပ်လာလေကျဲလာလေမီးရှော့ပေးလို့ရတယ်ဒါကိုယ့်ရဲ့သဘောပဲအဓိကကျွန်တော်တို့ကဒီလုံနေတဲ့ဥစ္စာဒီဘာအတွက်လုံနေတာလဲဆိုတာဘာလို့ဖို့လို့လားပြီးဖို့လိုတာနော်အဲ့လိုတိမပါလေခဏပြောလို့လိုရတာလေလွယ်ကူလာမယ်လို့မလို့ရှိရင်ကျွန်တော်တို့ကလှုပ်တော့လှုပ်နေတာပဲဘာကြောင့်လှုပ်နေမှန်းလဲမသိဘူးအဲ့ကြောင့်မို့ကျွန်တော်တို့ဒီဟလာအပါချာကျင်းသွားတာနဲ့တပြိုင်တည်းကျွန်တော်တို့ဒီမီးပို့ပေးရမယ်အပြင်မှာနော်မီးပို့ပြီးတော့မှလွတ်ပေးရမယ်အဲ့တော့ကျွန်တော်တို့မီးရေတင်ရမယ်ကျွန်တော်အခုဆိုရင်ကျွန်တော်ရဲ့ဒီဥစ္စာမှာဆိုရင်ကျွန်တော်မီးတဝက်ပဲထားတယ်နော်မီးဒီဥစ္စာမှာဆိုရင်ကျွန်တော်တို့တဝက်ပဲထားတယ်ဘာဖြစ်လို့လဲကျွန်တော်ဒီအဲ့မီးတဝက်ထားခြင်းအားဖြင့်ဒီမီးလုံးရဲ့သတ္တန်ပူရှင်းတယ်။နော်အဲ့ကြောင့်မို့ကျွန်တော်တို့825နဲ့ရိုက်တယ်။အဲ့မှာကျွန်တော်တို့ကကျွန်တော်ရဲ့ပုံမှာပြပားမှုကောင်းစေဖို့ရာအတွက်စီကျွန်တော်တို့က shutter speed လေးကိုနည်းနည်းလေးလျှော့ချလာတာ။ဘာဖြစ်လို့လဲ?ကြာချိန်ကြာမယ်ဆိုရင်ကျွန်တော်တို့ပြပားမှုနော်ဘို့ရလာမယ်။နော်နည်းနည်းလေးကြာလေကျွန်တော်တို့မှတ်အောင်ပူပေါင်းမယ်။ဒါကတော့ခုနကပြောလို့ပေါ့။နော်တချို့ကကြတော့အပါချာကိုကျင်းတယ်အဲကျင်းတယ်ပြီးရင် shutter speed ကိုလည်းညံတယ်ပြီးရင်အပြင်ကမီးရေပို့လွှတ်ပေးရတယ်။နော်ကျွန်တော်ကကြတော့မီးကို short ကျင်းတဲ့အတွက်ကြောင့်ဒါကိုလုတ်တာတိုက်တာလုတ်လို့ရပါတယ်။နော်ကိုကြိုက်တာကိုလုတ်ပိုင်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်တို့လုတ်တိုင်းလုတ်တာဘာအတွက်လုတ်တယ်ဆိုတာသိဖို့လိုတယ်။သူများလုတ်လို့ကျွန်တော်လုတ်အောင်မှာမဟုတ်ဘူးကျွန်တော်လည်းဟလာသူများကိုဟလာငါအတိုင်းပဲလုတ်လို့ကျွန်တော်ပေးမှာမဟုတ်ဘူး။ဘာဖြစ်လို့လဲလာခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့ဖန်ဆင်းရပါအဲ့တော့ကျွန်တော်ကတော့ဗာလဲကျွန်တော်လုပ်တဲ့ဥစ္စာသဘောတရားတွေကျွန်တော်လုပ်တဲ့အကြောင်းအရာတွေကျွန်တော်ယူတဲ့အကြောင်းအရာတွေကိုပဲကျွန်တော်ကတော့ရှင်းသွားမှာပါဟုတ်အဲ့တော့ခင်ဗျားတို့အနေနဲ့ခုနကပြောလို့ပေါ့ဒါအပေါ်မှာငါဘယ်လိုဆက်လုပ်သင့်လဲဘယ်လိုပုံစံသွားသင့်လဲဘယ်လောက်ထိအောင်ပြောင်းလဲအောင်လုပ်ချင်လဲဆိုတာဒါခင်ဗျားတို့ရဲ့အပေါ်မှာပဲမှတ်ကြည့်ပါလား